လုံးမင်္ဂလာပါ။အားလုံးကိုဘုမြတ်မာဒီကိုရှင်နေကနေပြန်လဲကြိုဆိုတယ်။ဒီနေ့မှလည်းဘုရားရဲ့နှုတ်ကပတ်တော်ပြန်လဲဝင်ခခွင့်ရတဲ့အတွက်ကျွဲဝက်ပြဝန်တာဖြစ်မိတယ်။ဒီနေ့မှကျွန်တော် Prophet Duchin ဆိုတဲ့ကောင်းစင်လေးနဲ့အားလုံးကိုအနေငယ်တင် जा သွားချင်တာဖြစ်တယ်။အာမင်။ကျွန်တော် Prophet Duchin ဆိုတာပါလေ Prophet ကျွန်တော်ပြုတ်နိုင်မလားဆိုပြီးသိချင်တဲ့သူတွေเนาะတင်ရော prophet ပြုတ်နိုင်မလားဘသူတွေ prophet ပြုတ်နိုင်မလဲဆိုတော့အရာလေးကိုကျွန်တော်ဒီနေ့မှပြောပြသွားချင်တာဖြစ်တယ်အာမင် hallelujah a prophet သူ Jesus ဆိုတာကအသင်းတော်ထဲမှာတကယ်ကိုလိုအပ်တဲ့သူ Jesus တစ်ခုဖြစ်တယ် prophet သူ Jesus ဆိုတာကတကောဆက်လေးမှာပေါ်လူရှင်းပြထားတယ်အသင်းတော်အတွက်လိုအပ်တဲ့အရာဖြစ်တယ်ပြီးတော့အသင်းတော်ကိုတည်ဆောက်ပေးတဲ့သုယေရှုတခုလည်းဖြစ်တယ်အာမင်ဟာလေလုယာတကောဆယ်လေးတက်ပါဆိုရင်ဝိညာဉ်သုယေရှုတွေကိုအလိုရှိတဲ့အချိန်မှာဒီဝိညာဉ်သုယေရှုတွေအလိုရှိတဲ့အခါမှာပရောဖက်ပြုရသောအခွင့်ကိုတာပြီးလိုချင်သောစိတ်ရှိကြလောတယ်ဝိညာဉ်စုကျေးစုတွေကျွန်တော်တို့တေကောခန်းကြီးရှေ့မှာဖြစ်တယ်เนาะတေကောခန်းကြီးဆက်နှစ်မှာကျွန်တော်တွေ့ရတယ်အဲ့ဒီအဲမှာ prophet ပြုတဲ့စုကျေးစု prophet ပြုရတဲ့အခွင့်ကိုတာ၍လိုချင်သောစိတ်ရှိပါလို့ကျွန်တော်တို့ကိုတမန်ကျမ်းစာကပြောပြထားတာဖြစ်တယ်အာမင် prophet ပြုခြင်းဆိုတာကလူတွေနားလည်တဲ့စကားနဲ့ပြောခြင်းဖြစ်တယ်အခြားသောဘာသာစကားဆိုရင်တော့လူတွေနားမလည်ဘူးအခြားသောဘာသာစကားပြောတဲ့အခါမှာဘုရားကိုတိုက်ရပြောနေတာဖြစ်တယ်ဘုရားပဲနားလည်တယ်ဘေးကလူတွေနားမလည်ဘူးကိုကိုကိုတီဆောက်တဲ့အရာပဲဖြစ်တယ်ဒါပေမဲ့ prophet ပြုချက်ကတော့ prophet ပြုတဲ့သူယေရှုကတော့ကိုဘေးမှာရှိတဲ့သူတွေကိုတီဆောက်ပေးနေတာဖြစ်တယ် hallelujah မာရေးထားတဲ့ prophet ပြုတဲ့သူကတီဆောင်ချင်းတိုက်တွင်းတွေးဆောင်ချင်းတက်တာချင်းအလုံးဟာလူတော်အားဟောပြော၏တော့ဟောပြောတယ်လို့ပြောတဲ့ခါမှာကျွန်တော်တရားဟောတာလည်းဖြစ်နေနိုင်တယ်ဒါကြောင့်မလို့ပဲတချို့တွေကခံစားမှာတော့အာဒီတရားဟောချက်ငါနားထောင်လိုက်တဲ့ခါမှာငါအကြောင်းပြောနေတယ်လို့ပဲငါကြုံတွေ့နေရတဲ့အခြေအနေကိုတိုက်ရိုက်ပြောနေတယ်လို့ပဲလို့ခံစားရတယ်အဲ့ဒါဘာဖြစ်လို့လဲဆိုရင်တော့ဒီတရားဟောချက်ကတဲ့အတွက် prophet ပြုချက်ဖြစ်နေလို့ဖြစ်တယ်။ hallelujah เนาะပြီးတော့တခါတလေဆရာမတွေတို့လည်းကောင်းဘုရားသုံးပြုတဲ့သူတွေကတရားဟောတာမဟုတ်ပဲနဲ့တိုက်ရိုက်ကိုနဲ့တူချင်း prophet ပြုပေးတဲ့အရာတွေလည်းရှိတာဖြစ်တယ်။ဟောပြောတဲ့အခါမှာလည်းတင်က prophet ပြုချက်ရရှိနိုင်တယ်လို့တင်ကတယောက်ချင်းဘုရားလူတွေနဲ့တွေ့တဲ့အခါမှာလည်း prophet ပြုချက်တွေရရှိနိုင်တာဖြစ်တယ်။Hallelujah. Prophet ပြုတဲ့သူကတည်ဆောက်ပေးတယ်တိုက်တွန်းတွေးဆောင်ပေးတယ်တခါတလေကျွန်တော်တို့ဖယားဖက်မှာမတော်ချင်မဲ့နဲ့เนาะကိုကိုကိုတက်တော့တက်တာဖြစ်အောင်နေချင်တဲ့အခြေအနေရှိတယ်ဆိုတော့ Prophet ပြုတဲ့အခါမှာအဲ့ဒီသူတွေကိုတိုက်တွန်းတွေးဆောင်ပေးတာဖြစ်တယ်အာမင်ဖယားအတွက်ပို့ပြီးဆက်ကပ်လာဖို့ဖြစ်တယ်ဖယားနဲ့ပို့ပြီးတွားလာဖို့သူ့ကိုအထောက်မှဘေဘီသူ့ကိုကူညီတဲ့စကားเนาะသူနဲ့ပတ်သက်ပြီးတော့တော်လကားเนาะဖယားပေါ်ပြတဲ့အရာတွေကိုပြောပြီးသူ့ကိုတိုက်တွန်းပေးနေတာဖြစ်တယ်တွေးဆောင်တာဖြစ်တယ်ဖယားနဲ့ပို့ပြီးဖန်ခံဖို့ရန်အတွက်တိုက်တွန်းတွေးဆောင်ပေးတာဖြစ်တယ်ဝါအာမင်အခုကာလမှာလည်းဖယားနဲ့ဝေးနေတဲ့သူတွေရှိတယ်အဲ့ဒီသူတွေကိုကျွန်တော်တို့တွေ့တဲ့အခါမှာကျွန်တော်တို့ကို process ပြုပေးရမှာဖြစ်တယ်အာမင်ပြီးတော့တက်တာချင်းအလုံးဟာအတချို့လူတွေကသူတို့ရဲ့စိတ်နှလုံးသားထဲမှာမိသားစုအခြေအနေတွေကြောင့်တလကောင်အခြေအနေအမျိုးမျိုးကြောင့်စိတ်ထဲမှာနာကျင်ရတဲ့အရာတွေရှိတဲ့ဝေဒနာခံစားနေရတဲ့အရာတွေရှိတယ်သူတို့ကိုကျွန်တော်တို့က prophet ပြုပေးတဲ့အခါမှာသူတို့ခံစားနေရတဲ့အရာတွေကိုတက်တာသွားစေတာဖြစ်တယ်အာမင်ဒါကြောင့်မလို့ prophet ပြုခြင်းဆိုတာကအရေးကြီးတာဖြစ်တယ်လူတွေရဲ့စိတ်ကို prophet ပြုခြင်းကတက်တာရရစေတာဖြစ်တယ်ပြီးတော့တိဆောက်ခြင်းလည်းဖြစ်စေတာဖြစ်တယ်
ဟာလေလုယာသင်ကဖယားဖို့ပြလို့လူတယောက်ကိုပြောလိုက်တဲ့အရာเนาะသူ့ရဲ့အခြေအနေတော်လကောင်းသူ့ရဲ့အနာဂတ်တော်လကောင်းဒီအရာတစ်ခုခုပြောလိုက်တဲ့အခါမှာသူ့ရဲ့ယုံကြည်ခြင်းနဲ့တည်ဆောက်ခြင်းခံရတာဖြစ်တယ်အာမင်ဒါကြောင့်မလို့ကျွန်တော်တို့ဟာ prophet ပြုတဲ့သူ့ဂျေဇူး prophet ပြုနိုင်တဲ့အခွင့်ကိုလိုချင်ဖို့ရန်အတွက်စာငတ်ဖို့ရန်အတွက်ဘုရားရှင်ကပြောထားတာဖြစ်တယ်အာမင်prophet ပြုတဲ့သူကအသင်းတော်ကိုတည်ဆောက်ပေးတယ်။ယုံကြည်သူတွေဟာစိတ်ဝန်းကွဲစေတဲ့လူမျိုးပဲနဲ့အသင်းတော်ကိုတည်ဆောက်တော်သူတွေတယောက်နဲ့တယောက်တည်ဆောက်တော်သူတွေတယောက်နဲ့တယောက်သက်သာစေတော်သူတွေတယောက်နဲ့တယောက် prophet ပြုခြင်းအဖြစ်ယုံကြည်ခြင်းကိုတည်ဆောက်ပေးဖို့ရန်အတွက်အထူးပဲလိုအပ်တာဖြစ်ပါတယ်။ hallelujah amen amen ကျွန်တော်လည်းအပရောဖက်ပြုချက်တွေကိုလက်ခံရရှိတာပူတာဖြစ်တယ်เนาะပရောဖက်ပြုချက်ကျွန်တော်ရဲ့အနာဂတ်မှာဘုရားကအာဘလိုမျိုးအတုံးပြုချင်နေပြီးတော့ကျွန်တော်ဟာဘုရားရှိမှဘလိုမျိုးလူဖြစ်တယ်လဲဆိုတာကိုကျွန်တော်ကိုဆရာဆရာမတွေเนาะဘုရားအတုံးပြုတဲ့သူတွေကကျွန်တော်ကိုပြောပြတဲ့အခါမှာပရောဖက်ပြုပေးတဲ့အခါမှာကျွန်တော်တည်ဆောက်ခြင်းခံရတာဖြစ်တယ်ကျွန်တော်ရဲ့အယုံကြည်ခြင်းဟာကြီးထွားလာတာဖြစ်တယ်။အာမင်။အာမင်။ prophet ပြုခြင်းဆိုတာကလူတဆုံတယောက်နဲ့ပတ်သက်ပြီးတော့သူတို့ရဲ့အချက်အလက်တွေပေါ့နော်။သူတို့ကြုံနေရတဲ့အရာတွေတော့လည်းကောင်းသူတို့အနာဂတ်မှာဖြစ်ပျက်မဲ့အရာတွေကိုပြောထုတ်ခြင်းဖြစ်တဲ့ရှမာရိအမျိုးသမီးကိုယေရှုကရည်တွင်းသားမှာ prophet ပြုပေးတယ်။သူ့မှာလင်ငါးယောက်ရှိဦးတယ်ဆိုတဲ့အရာကိုပြောတဲ့အခါမှာသူဟာအော်ဝီခမရောဟာယေရှုဟာအလုံးစုံကိုတည်တော်ဖျာသူမကြုံတွေ့နေရတဲ့အရာကိုတည်တော်ဖျာသူမကိုကယူဆိုင်ပြီးသူမကိုပြောင်းလဲစေနိုင်တဲ့မင်းရှိရပါလားဆိုတာကိုအဲ့ဒီရှမာရိအမျိုးသမီးကတည်တော်တာဖြစ်တယ်ဒါကြောင့်မလို့ကျွန်တော်တို့ဟာကျွန်တော်တို့ပေးပါဝန်းကျင်မှာရှိတဲ့သူတွေကိုပရောဖက်ပြုပေးခြင်းအဖြစ်သူတို့ကိုတက်တာစေတော်သူဖြစ်ဖို့လိုတယ်သူတို့ရဲ့ယုံကြည်ခြင်းတွေကိုတိဆောက်ပေးဖို့ရန်အတွက်လိုအပ်တာဖြစ်တယ်အာမင်ပရောဖက်ပြုခြင်းဆိုတာကတိုက်တွင်းသွေးဆောင်ခြင်းတိဆောက်ပေးခြင်းဖြစ်တယ်အာမင်ပြီးတော့တက်တာစေခြင်းလည်းဖြစ်တယ်ဟာလေလုယာဒီကာလမှာလူတွေရဲ့စိတ်နှလုံးသားဟာကြေကွဲနေကြတယ်နှလုံးသားမကြမ်းပါဘူးပြောမစွင်နှလုံးသားမှာပျော်ရွှင်ခြင်းတွေကနေရာမယူဘဲနဲ့နာကြည်ခြင်းတွေနာကျင်ခြင်းတွေခါတိခြင်းတွေကနေရာယူတာဖြစ်တယ်။အဲ့ဒီသူတွေရဲ့နှလုံးသားပြန်လဲကြားမာလာဖို့သူတွေရဲ့နှလုံးသားသက်သာရရဖို့ရတဲ့ကျွန်တော်တို့ဟာ prophet ပြုပေးရမှာဖြစ်တယ်။အာမင် prophet ပြုခြင်းဆိုတာကဒါအတိမကပဲနဲ့အနာဂတ်နဲ့ဆိုင်တဲ့အရာတွေကိုလည်းပြောထုတ်ခြင်းဖြစ်တယ်။အာမင်ဒီတမန်ကျမ်းစာဟာ prophet ပြုချက်စကားတွေကိုရေးထားတဲ့တမန်ကျမ်းစာဖြစ်တယ်ဒီတမန်ကျမ်းစာထဲမှာရေးထားတဲ့အတိုင်းပဲလောကကြီးကဖြစ်ပျက်နေတာဖြစ်တယ်ဒီလောကကြီးကကျွန်တော်တနေ့ပြီးတနေ့ကြည့်တဲ့အခါမှာဘုရားသခင်ပြောခဲ့တဲ့ prophet ပြုချက်စကားတွေပြည့်စုံနေတယ်ဆိုတော့ကျွန်တော်တွေးရတာဖြစ်တယ်ဘုရားသခင်ကအနာဂတ်နဲ့ပတ်သက်ပြီးလဲကြိုးပြောပြီးသားဖြစ်တယ်အာမင်အန်ဒီခရစ်ပေါ်လာမယ်ပြီးတော့ဘေးဒန်ကြီးခုနှစ်နှစ်ရောက်လာမယ်ပြီးတော့เนาะကဘာကြီးမှာဘယ်လိုမျိုးဆင်းရဲဒုက္ခတွေရောက်လာမယ်ဆိုတာကစအသေးစိတ်ဗျာဒိတ်ကျမ်းထဲမှာဟောပြပေးပြတာဖြစ်တယ်ပြီးတော့ဘုရားသခင်ကကျွန်တော်တို့တဦးချင်းစီရဲ့အနာဂတ်ကိုလည်းဟောပြပေးချင်တာဖြစ်တယ်တိုင်းနိုင်ငံတွေမှာဘာတွေဖြစ်လာမယ်ဆိုတဲ့အရာကိုလည်းဘုရားသခင်ကကျွန်တော်တို့ကိုဟောပြပေးချင်တာဖြစ်တယ်ကျွန်တော်ဒီအရာတွေကိုသိချင်းအဖြစ်ကြိုတင်ပြင်ဆင်နိုင်မှာဖြစ်တယ်ကျွန်တော်တို့အသက်တာတွေကိုပို့ပြီးခမတော့ပညာရှိစွာအသက်ရှင်လာနိုင်မှာဖြစ်တယ်တမန်တော်အခန်းကြီး7အခန်းငယ်28မှာအာဂဘုဆိုတဲ့ prophet တယောက်ကိုတွေ့ရတာဖြစ်တယ်သူကအန်ဂျီအုပ်မြို့ကိုရောက်တဲ့ခါမှာ prophet ပြုတယ်ဘာ prophet ပြုလဲဆိုရင်တော့မြေတပြည်လုံးမှာအစာအာဟာရအလွန်ခေါင်းပါခြင်းဖြစ်လာတဲ့ဒီတပြင်းလုံးမှာအစာအာဟာရခေါင်းပါခြင်းဖြစ်မယ်လို့သူက prophet ပြုခဲ့တာဖြစ်တယ်။သူ prophet ပြုတဲ့အတိုင်းလည်းဖြစ်လာတာဖြစ်တယ်။
သူ process ပြုတဲ့အချိန်မှာအဲ့ဒီခေါင်းပါချင်းဟာကဲတာဘယင်ကလောတိလက်ချက်မှာဖြစ်လာတယ်ဆိုတာကိုကျွန်တော်တွေ့ရတာဖြစ်တယ်။အဲ့ဒီအစားခေါင်းပါချင်းမရောက်ခင်မှာ process အာဂဘုကကြိုတင်ပြီး process ပြုထားပြီးသားဖြစ်တယ်။ဝါ hallelujah အနာကနဲ့ဆိုင်တဲ့အရာတွေကိုလည်း process ပြုခြင်းအဖြစ်ကျွန်တော်တို့ကသိနိုင်တာဖြစ်တယ်။ Amen.ฮาเลลูยาพระเจ้าพระองค์ได้ปลุกชินอาภิอนาคตเนี่ยใส่ในอย่างนี้ก็เราก็ย้อนกลับมาဖြစ်တယ်ဥပမာဆိုပါဆိုတဲ့ရဲ့อนาคตမှာတင်းဘသူเนี่ยအင်ထောင်ပြုရမယ်ဘယ်ရက်ခွက်မှာနေရမယ်ဆိုတာတန်းစာထဲမှာတော့မရေးထားပါဘူးဒါပေမဲ့ဘုရားသခင်ကတင်းကိုโปรเฟตပြုတဲ့သူတွေအဖြစ်ပေါ်ပြနိုင်တာဖြစ်တယ်တင်းကโปรเฟตပြုတဲ့သူတွေအဖြစ်ဘုရားသခင်အလိုတော်ကိုတည်ခြင်းအဖြစ်တင့်အနာကအတွက်ကြိုတင်ပြင်ဆင်နိုင်မှာဖြစ်တယ်အာမင်ဟာလေလုယာတင့်ကိုဘုရားကအသင်းတော်စခြင်းနဲ့ပတ်သက်ပြီးပရိုဖက်ဖျူချာပေးရင်တင့်ကအဲ့ဒီအတွက်ယခုကလေးကနဲ့ကြိုတင်ပြီးကိုယ့်ကိုယ်ကိုပြင်ဆင်နိုင်မှာဖြစ်တယ်ဟာလေလုယာအာမင်ဒါကြောင့်မလို့ပရိုဖက်ဖျူချာဆိုတာကအနာဂတ်ကိုပြောထုတ်နေခြင်းလည်းဖြစ်တယ်။အနာဂတ်ကိုသိခြင်းအဖြစ်ကျွန်တော်တို့ဟာပို့ပြီးခါမှာတော့ပြင်ဆင်တဲ့သူတွေပို့ပြီးခါမှာတော့ပညာရှိစွာအသက်ရှင်တဲ့သူတွေဖြစ်လာမှာဖြစ်တယ်။ဘယွဲ့စိတ်ကຫນွေကာလမှာစားဆရာကိုတူထားတယ်။ဘာလို့လဲဆိုရင်စောင်းကာလရောက်လာမယ်ဆိုတာကိုသိလို့ဖြစ်တယ်။အဲ့ဒီလိုပဲကျွန်တော်ရဲ့ဘဝအသက်တာချိန်မှာလည်းဘုရားသခင်ရဲ့ prophet ပြုချက်တွေကိုလက်ခံရရှိတဲ့အခါမှာကျွန်တော်တို့ဟာကြိုတင်ပြင်ဆင်လာနိုင်မှာဖြစ်ပါတယ်။ Hallelujah ။ဒါကြောင့်မလို့ကျွန်တော်တို့ကိုဘုရားသခင်က prophet ပြုခြင်းအရာမှာအသုံးပြုခြင်းတာဖြစ်တယ်။ prophet ပြုခြင်းလို့ပြောတဲ့အခါဘသူတွေက prophet ပြုနိုင်တယ်ဆိုတော့တန်ရှင်းသောဝိညာဉ်တော်နဲ့ယဉ်ကျေးပြီးဝိညာဉ်တော်ရဲ့ဖွင့်ပြခြင်းခံရတဲ့သူတွေက prophet ပြုနိုင်တာဖြစ်တယ်။အာဂုတ် prophet ပြုတဲ့အခါမှာလည်းဝိညာဉ်တော်အဖြစ်ပေါ်ပြတဲ့အရာကိုဘယ်သူက prophet ပြုတာဖြစ်တယ်။အာမင်။ဒါကြောင့်မလို့ကျွန်တော်တို့ဟာတန်ရှင်သောဝိညာဉ်တော်နဲ့ယဉ်ကျေးနေဖို့ရတဲ့လိုအပ်တာဖြစ်တယ်။တန်ရှင်သောဝိညာဉ်တော်ကအာဂဗုကိုညီကြည့်တဲ့ပြည်လုံးမှာအစာအာဟာရခေါင်းပါခြင်းဖြစ်မယ်လို့ပေါ်ပြတဲ့အခါမှာသူက prophet ပြုလိုက်တာဖြစ်တယ်။ Wow! Hallelujah! ကျွန်တော်တို့ကအနာဂတ်နဲ့ဆိုင်တဲ့အရာတွေကိုပေါ်ပြပေးနိုင်တဲ့သူကတော့တန်ရှင်းသောဝိညာဉ်တော်ပဲဖြစ်ပါလေ။ကျွန်တော်ဉာဏ်ပညာအဖြစ်စဉ်းစားတွက်ချက်တဲ့အရာတွေကနားနိုင်တယ်။နားရွံ့တွေပါတတ်တယ်။ဒါပေမဲ့တန်ရှင်းသောဝိညာဉ်တော်ပေါ်ပြတဲ့အရာဆိုရင်ပြည့်စုံလာမှာဖြစ်တယ်။အာမင်။တန်ရှင်းသောဝိညာဉ်တော်ကသင်ကိုလူတဆုံတယောက်နဲ့ပတ်သက်ပြီးသူနဲ့ပတ်သက်တဲ့အရာတွေကိုပေါ်ပြတဲ့အခါမှာသင်ဟာရှက်ကြောက်ခြင်းမရှိပဲပြောထုတ်လိုက်ဖို့လိုအပ်တာဖြစ်တယ်။ဝိညာဉ်တော်ပေါ်ပြတာခံနေဆိုရင်အဲ့ဒါကခံနေမှာဖြစ်တယ်။ဒါကြောင့်မလို့ကျွန်တော်တို့ဟာရှက်ကြောက်ခြင်းမရှိပဲ prophet ပြုရအောင်။ prophet ပြုတဲ့အခါမှာလူတွေတက်တာချင်းရမယ်။တိုက်တွန်းချင်းခံရမယ်။သူတို့ရဲ့ယုံကြည်ခြင်းတွေအသက်တာတွေတည်ဆောက်ပေးခြင်းခံရမယ်။ဒါတွေမကဘဲနဲ့လူတွေဟာအနာဂတ်နဲ့သက်ဆိုင်တဲ့အရာအနာဂတ်နဲ့ပတ်သက်ပြီးကြိုပြင်စေနိုင်တဲ့သူတွေဖြစ်လာမှဖြစ်တယ်။အကြောင်းမလို့ကျွန်တော်တို့ဟာ prophet ပြုနိုင်တဲ့အခွင့် prophet ပြုခြင်းစုဂျေစုကိုဆာငတ်ရအောင်။အာမင်။ဆာငတ်တယ်ဆိုရင်ကျွန်တော်တို့ကိုဘုရားသခင်ကလူတွေကို prophet ပြုပေးဖို့ရန်အတွက်အသုံးပြုမှဖြစ်တယ်။ကျွန်တော်တို့ကိုကျွန်တော်တို့တန်ရှင်းအသက်ရှင်နေခမလို့ဆာငတ်မယ်ဆိုရင်ဘုရားသခင်ကလူတွေကိုကောင်းကြီးဖြစ်စေဖို့လူတွေတက်တာစေဖို့လူတွေကိုတိဆောက်ပေးဖို့ရတဲ့ဒီနဲ့ကျွန်တော်ကိုအသုံးပြုမှဖြစ်တယ်ဆိုတဲ့အရာလေးကိုပြောပြသွားချင်တာဖြစ်တယ်အားလုံးပေါ်မှာဘုရားသခင်အထူးကောင်းချီးပေးပါစေ